လာပါအားလုံးကိုစိတ်နှပြချမ်းသာချမ်းသာကြွ၍ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့သစ္စာမရှိမှန်းသိပေမဲ့ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်လောကမှာသစ္စာဆိုတာကလည်းဘုရားရှင်ဟောသောသစ္စာ၄ပါးတရားသာအမှန်တရားဖြစ်ပေမဲ့လောကီလူသားတို့ရဲ့ယဉ်ထဲမှာကင်းအောင်တဲ့မှန်ကန်ခြင်းဆိုတဲ့သစ္စာတရားကတော့အမြဲတမ်းပြောင်းလဲဖောက်ပြန်နေတတ်တာပါပဲ။ကိုယ်ဘက်ကကောင်းလဲသူ့ဘက်ကကောင်းချင်မှကောင်းမယ်။ကိုချစ်လဲသူပြန်ချစ်ချင်မှချစ်မယ်။ကိုသစ္စာထားလဲသူသစ္စာရှိချင်မှရှိမယ်။အဲ့ဒီလိုမတူညီတဲ့ဆက်ဆံရေးတွေကြားထဲမှာပဲရှင်သန်နေကြရတာ။စိတ်ပြတ်နေလို့လည်းမရဘူး။ဒါပေမဲ့လည်းပဲအကောင်းကိုလိုလားတတ်တဲ့လူသားတို့ရဲ့သဘာဝအရာကို့အပေါ်တော့သစ္စာရှိစေခြင်းကြတာကြီးပဲကို့ဘဝမှာမှန်ကန်တဲ့သူမျိုးကိုရကြင်ကြတာကြီးပဲရုပ်စွာဆုံးကို့သားသမီးကို့မိသားစုကအစကို့ဘဝမှာအမှန်အတိုင်းဆက်ဆံစေခြင်းတည်းစိတ်ရင်းအတိုင်းဆက်ဆံစေခြင်းတည်းမေတ္တာစိတ်နဲ့ဆက်ဆံစေခြင်းတည်းဒီလောက်ကလေးတော့ရသင့်ပါတယ်ဒီလောက်ကလေးတော့ရရင်ကောင်းမှာပဲဆိုတဲ့စိတ်ကလေးနဲ့လူသားတိုင်းဟာအသက်ရှင်ကြတယ်တို့တော့လေမရရှာကြဘူးကိုဘလောက်ပဲသစ္စာထားကိုဘလောက်ပဲအနစ်နာခံခံလောကမှာကလည်းအဲ့ဒီလိုအနစ်နာခံပါပြီဆိုတဲ့သူမျိုးမှမနင်းတဲ့သူကပေါ်တာအဲ့ဒီလိုမျိုးသစ္စာထားပေးပါပြီလို့ဆိုတဲ့သူမှမသစ္စာဖောက်ခံရတာဘယ်လိုကြောင့်လဲလို့ပြောလို့မရပါပဲအကောင်းရှိရင်အဆိုးရှိတာဓမ္မတာဆိုတဲ့လောကီသဘာဝကိုသာလက်ခံထားရတာကိုယ်နဲ့ပတ်သက်တဲ့သူကသစ္စာမရှိတာကိုတခါတလေကြလူတွေဒီမသိလို့မဟုတ်ဘူးသိနေကြတယ်ကိုလိုချင်တာကတရားရဂိုင်းတော့ကိုယ့်ဘဝမှာသစ္စာရှိမဲ့သူသို့တော့အဲ့ဒီတရားရဂိုင်းတော့သစ္စာရှိမဲ့သူကိုမရတတ်ကြဘူးမရတော့လေမရှိရှိတာနဲ့ပဲအစဉ်ပြေအောင်ဆက်ပြီးတော့သွားနေရတာဇဲခွေတခွေကိုယ့်ဘဝမှာသစ္စာရှိရင်ပဲတော်လာပြီဆဲကတခါကို့ဘုံမှာကောင်းရင်ပဲတော်လာပြီဆိုတဲ့စိတ်မျိုးနဲ့ကိုကိုကိုသာနှစ်သိမ့်ပြီးတော့သွားကြရတဲ့သူတွေပြောင်းလဲပေါက်ပြန်တတ်တဲ့လောကကြီးမှာကိုတောင့်တတိုင်းမဖြစ်တာဆိုတော့ကိုကိုကိုသာနှစ်သိမ့်နေကြရတယ်ဒါတော့အတူရှင်တွဲပြီးနေတယ်ဆိုပေမဲ့ကို့ဘုံမှာကောင်းနေလွန်းလို့လည်းမဟုတ်ဘူးကို့ဘုံမှာသစ္စာတွေရှိနေလွန်းလို့လည်းမဟုတ်ဘူးကိုယ်ဘာမှတိတ်တန့်နေလွန်လို့လည်းမဟုတ်ဘူးလူဆိုတာတယောက်တည်းနေလို့မရလို့သာတယောက်တည်းလုံးလို့မရတဲ့ကိစ္စတွေလည်းရှိနေတဲ့အတွက်ကြောင့်မလို့သာကြံသောသူတွေနဲ့ပေါင်းသင်းဆက်ဆံကြရတာတဝူတည်းနေလို့မရတဲ့တတဝါတွေမှာလူလဲပါတယ်ကို့အိမ်မူကိစ္စကအစကိုတယောက်တည်းနဲ့ဖန်တီးပြီးတော့ပြီးသွားတဲ့ကိစ္စဆိုတာအရာတိုင်းမဟုတ်တဲ့အတွက်တချို့ကိစ္စတွေမှာသူတစ်ပါးပေါ်မှာမိခိုမှဖြစ်တာဒါကြောင့်ပြောခဲ့တဲ့အတိုင်းဆဲခွေးတခွေးလေးကောင်းရင်လည်းတော်ပါပြီဆဲခွေးတခွေးလေးသစ္စာရှိရင်ပဲတော်လာပါပြီလို့မကောင်းတာတွေကြားတဲ့ကနေကောင်းနိုင်တဲ့လောက်ကလေးကိုပဲတီးခံပြီးတော့ပေါင်းဖက်ရှင်တွဲပြီးတော့သွားကြရတာအဲ့တော့ဒီသစ္စာရှိပါစေလို့တောင်းတမှုကိုနောင်ကြတော့ကြာလာတော့လောကကိုနားလာတဲ့အခါနားလဲလာတဲ့အခါကြတော့မတောင်းတတော့ဘူးသူသစ္စာရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုလျှောက်ရမယ်လမ်းကကိုလမ်းကိုလမ်းကိုသာကိုလျှောက်ပြီးတော့ကိုရည်ရွယ်ထားတဲ့အတိုင်းရောက်နိုင်သလောက်ဒီတက်နဲ့လှော်လို့ရရင်ဒီတက်နဲ့သွားမယ်ဟိုတက်နဲ့လှော်လို့ရရင်ဟိုတက်နဲ့သွားမယ်အဲ့ဒီလိုသွားတယ်ဆိုလို့ကိုဘက်ကလည်းသစ္စာမဲ့လာတာကိုပြောတာမဟုတ်ဘူးလောကမှာသွားရမယ်လမ်းသည်တက်တစ်ချောင်းတည်းနဲ့သွားရတဲ့လမ်းမျိုးတွေမဟုတ်တဲ့အခါလမ်းတစ်ကြောင်းတည်းနဲ့သွားရတဲ့ဘဝခရီးမဟုတ်တဲ့အခါအမျိုးမျိုးပြောင်းလဲပြီးတော့သွားတတ်ရတယ်အဲ့တော့ကိုယ့်ကိုယ်ကိုပြောင်းလဲတတ်တဲ့လောကထဲမှာအစဉ်ပြေအောင်ညှိနှိုင်းပြီးသွားတတ်ဖို့ကိုလေ့ကျင့်ယူရတယ်အဲ့ဒီပြောင်းလဲဖောက်ပြန်တတ်တဲ့လောကထဲမှာပဲကိုယ့်အတွက်အတတ်နိုင်ဆုံးလမ်းဖြောင်းဖြောင်းရောက်လို့ရအောင်လို့ကိုညာကိုတုံးပြီးတော့ဆက်လျှောက်ကြရတာအဲ့တော့ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေပေါင်းတင်တဲ့အချိန်ပေါင်းထားရမှာပဲသစ္စာရှိသည်ဖြစ်စေမရှိသည်ဖြစ်စေတနေ့တစ်ချိန်တော့
အတုံးတဲ့တာပဲဆိုတဲ့အရာလေးတွေရှိရင်ကိုယ်စိတ်ကိုယ်ကိုလျှော့ချပြီးတော့သွားနေကြရတာပဲအဲ့တော့တစ်ချက်မကောင်းတာနဲ့ကိုယ်လိုချင်တဲ့တရားရဂိုင်းတော့မရတာနဲ့စိတ်တွေပေါက်ကွဲနေရမယ်ဆိုလို့ရှိရင်တစ်လုံးပေါက်ကွဲနေရတာနဲ့ပြီးတော့မှာမဟုတ်ဘူးအဲ့တော့ကိုယ်ခရီးလဲလိုရာခရီးကိုရောက်နိုင်ရအောင်အဲ့တော့ကိုယ်မှလည်းပဲစိတ်ဆင်းရဲမှုတွေကိုဒါထက်ခါထက်ခါရနေရတာမျိုးမဖြစ်ရအောင်နေတတ်အောင်စိတ်ကိုညှိယူပြီးတော့သွားရတယ်လောကထဲမှာကိုယ်ဘာသာကိုအစဉ်ပြေးနေအောင်ကိုတယောက်တည်းပြည့်စုံနေတဲ့သဘောမျိုးဖြစ်အောင်လေ့ကျင့်ယူရတယ်တရားမိခေါ်ရပါတယ်တရားကိုအားကိုးရပါတယ်ပြောင်းလဲတတ်တဲ့လောကမလို့ပြောင်းလဲနေတာပဲဖောက်ပြန်တတ်တဲ့လောကမလို့ဖောက်ပြန်နေတာပဲလို့နှလုံးသွင်းလိုက်ရင်အစဉ်ပြေသွားတယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတွေတကွကဘာသူကဘာသာအပေါင်းတစ္ဆာမရှိတဲ့လောကထဲမှာတစ္ဆာရှိသူလေးတွေတွေ့နိုင်ပါစေမိမိကိုယ်တိုင်ကတော့တစ္ဆာရှိသူသာဖြစ်၍လောကအကျိုးဆောင်ရွက်နိုင်သူဖြစ်ပါစေဘယ်သူတွေဘလို့ပဲအယောင်ပြောင်းပြောင်းအယောင်မပြောင်းတဲ့သူတွေကိုတယောက်ဖြစ်နေပါစေဒါကြောင့်အားလုံးပဲတစ္ဆာတရားကိုလက်ဝဲခံထားပြီးတော့ဘဝခရီးတွေရှောက်လန်းနိုင်၍အေးချမ်းပျော်ရွှင်အောင်မြင်ကြပါစေ